ကျွန်တော်ကျွန်တော်မနက်စာပေါ့နော်ကျွန်တော်မနက် အော်ကျွန်တော်အကြိုက်ဆုံးစားစာတော့ရှမ်းခေါက်ဆွဲကြိုက်တယ်ဝက်ကလေးစားကြိုက်တယ်အာရှမ်းခေါက်ဆွဲတော့မနက်စာပေါ့နော်ကျွန်တော်မနက်ဟိုအိယာနိုးလာရယ်စားတယ်မနက်စာပေါ့ရှမ်းခေါက်ဆွဲဘာလို့ကြိုက်လဲဟိုဘယ်လိုပြောမလဲအဲ့အိယာသာကျွန်တော်ကဟိုရန်ကုန်မှာမွေးရန်ကုန်မှာကြီးတယ်ပေါ့နော်ဟိုကျွန်တောကတော့ဟိုပါပေါ့ဟိုရခိုင်ဗမာပေါ့နော်အမေကတော့ရခိုင်အဖေကတော့ဗမာဒါပေမဲ့ကြိုက်
ကတိသာချက်တယ်ဒီနှစ်ခုကတော့ကျွန်တော် favorite ပဲပြီးတော့ကျွန်တော်ကဟိုမြန်မာလူမျိုးဆိုတော့ကျွန်တော်ထမင်းမဲစားတာမျိုးထမင်းဆိုင်သူအဲ့ဒီဝက်ကလီစားပါပဲမပိုင်ငဖဲတော့ပါအဲ့လိုမှစားတတ်တယ်အဲ့လိုဖြစ်နေတယ်ဟုတ်အစင်းရောင်ကျွန်တော်အကြိုက်ဆုံးကအစင်းရောင်အစင်းနုရောင်လေးပေါ့နော်အစင်းအရင်တော့မဟုတ်အစင်းနုရောင်အဲ့ကျွန်တော်ဒီကျွန်တော်အိမ်တအိမ်လုံးဒီ decoration နေစားအစင်းနဲ့အဖြူလေးနဲ့ဖောက်ပြီးတော့ဆင်ထားတာအခန်းထဲမှာဆိုလည်းအဲ့လိုမှအဲ့အစင်းလေးတွေပကြီးကားဆိုလည်းဟိုမှဟိုအခုဒီမှာပကန်းဝယ်လာတဲ့အယုတ်ကလေးဆိုလို့ရှိရင်အဲ့လိုမျိုးဒီမင်းသားမင်းသမီးအယုတ်ကလေးပေါ့လားဒါကိုကတော့ဟိုတိူဆောင်ဆိုတော့မင်းသားမင်းသမီးအယုတ်ကလေးတွေကလှနေအဲ့လိုဝယ်လာပြီးတော့အိမ်မှာအလှချိတ်ထားလိုက်တာအဲ့လိုမျိုးအစင်းကိုအစင်းအောင်ကြိုက်ဆုံးပဲကျွန်တော် favorite ကမွေးတဲ့ကြိုက်တာတော့အစင်းအောင်ဘာကြောင့်ကြိုက်တာလဲမဟုတ်ကို့မျက်လုံးနဲ့မြင်တော့ဒီအစင်းအောင်လေးကကို့တက်မျက်စိဗရာဒအဖြစ်ဆုံးပဲကျွန်တော်မျက်လုံးထဲမှာဒီအစင်းအောင်ဆိုတော့အရင်ကြီးနဲ့မဟုတ်အစင်းအောင်စင်းစင်းဆူဆူလေးတွေကြည့်ရတဲ့ရှိအရန်စိတ်ကြည်နူးဖို့ကောင်းတယ်အဲ့ဒါကြောင့်ကျွန်တော် rock တွေများတယ် pop rock တို့ rock တို့နာတယ်လို့အဲ့ဒါမျိုးတွေများတယ်အဲ့ဒီကျွန်တော်နေဒီမှာဟိုတချင်းသွားဆိုလို့ရှိလို့ရှိတယ်ကျွန်တော် rock တွေပဲဆိုတယ်အမဒီဒီကဘောနောဟိုကိုစိန်လေးတို့နဲ့ကျွန်တော်တို့တော်တော်များတယ်ပွဲပေါင်းများတယ်တချင်းသွားဆိုတာဆိုတော့နေနေတော့မဟုတ်ဘူးအဲ့လိုပြောအဲ့ဆိုလို့ရှိဟိုကိုစိန်လေးနဲ့ကျွန်တော်လည်းဆိုတယ်ရှေ့စင်နောက်စင်ပဲအဲကိုစိန်လေးဆိုပြီးကျွန်တော်လည်းအာကိုစိန်လေးကရှေ့ရတယ်အတော်ကိုကြိုးသွားတော့အာပရိသတ်တွေအိုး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 ဆိုတော့ပွဲမှာအာဖုံးနေတော့ထတာပွဲတွေမှာကျွန်တော်တို့တချင်းသွားဆိုလို့ရှိအာကိုလည်းရောက်ရှိကအာရှိကငါ့အကိုကြီးတော့တကူစောဝိုင်းကဘလို့လိုက်ကြိုးအောင်တော့မသိဘူးအဲ့လိုတွေတော့ဖြစ်ကုန်တယ်အဓိကတော့ပြည်တင်း rock ကိုအဓိကထားတော့ပြေလေးဖြူတို့အငဲတို့မျိုးကြီးတို့ပေါ့နော်ဝိုင်းဝိုင်းတို့အဲ့ဒါမျိုးတွေ IC ကျွန်တော် IC fan နိုင်ငံခြား rock တွေလည်းနားထောင်ပြပါသူတို့ကဟိုဒီ rock တွေဘာတွေကဒါဟိုမြန်မာပိုင်းပစ္စည်းမဟုတ်ဘူးလေဒီတန်စင်တွေကဟိုနိုင်ငံခြားပဲလာတဲ့ပစ္စည်းတွေဆိုတော့ဟိုအမှုပညာတွေဆိုတော့ဒီမူရင်းသွားတယ်မူရင်းအဆူရော်တွေကိုလည်းကြည့်ပြတယ်ဒီဒါမဲ့မူရင်းဆိုရယ်သူတို့ကအင်္ဂလိပ်လိုဆိုရတဲ့ကိုယ်ရင်ကိုတိုက်တိုက်မထီဘူးကျွန်တော်တို့ဒီမြန်မာအဆူရော်တွေမြန်မာစကားနဲ့မြန်မာတန်နဲ့ပြန်ဆိုမှရင်းနဲ့တိုက်တိုက်ရောက်တာပေါ့ rock ဆိုလို့ရှိရင်ကျွန်တော်အမြင်နဲ့ဆိုနေကြကျွန်တော်ကတော့အဖွင့်ကိုရှေ့မှာကျွန်တော်ဟိုကျွန်တော်စောစောပြောလို့ကျွန်တော်အကိုကိုစိတ်လင်းရရှေ့အတကုံကျုံးတာကျွန်တော်အနောက်ကနေသူ့တံပိုးမြည်အောင်ဖျဲဖို့ကျွန်တော်အမြင်နဲ့ဘာဆိုရလဲဆိုကျွန်တော်အမဲလိုက်ကြပဲဆိုပါတယ်ဟိုကိုစိတ်လင်းရရှေ့အတကုံကျုံးပြီးတော့အတကုံအမှန်ကန်နေဆိုပြီးတော့ပြိတ္တနဲ့ဟေးဟိုးဝုန်းဆိုပြီးတော့စိုးတီးရတိကျတော့စိုးတီးရဆိုစိုးတီးရဘာဆိုရမှန်းမသိတော့ရှေ့ရအဲ့အကြမတူးဆိုတော့ဒါတော့အရန်မြင်တဲ့ဟာဟိုပါအဲ့ rock မျိုးစားအမဲလိုက်ကไอ้ตะชิ้นเนี่ยเว้ยสู้อ่ะตู้สู้ไม่มีอยู่สิอ่ะกูซีรีส์อ่ะตะกงปริตตกูป่วยสู้เอาลงอ่ะสรอกสิก็ตะชิ้นไอ้เนี่ยตั้วสู้เลยกูอ่ะบลูอ่ะไม่มีหรอกสรอกอ่ะกูสิอ่ะง้ากูแหละง้ากูลงว่าตะลุอยู่แบบกาเนี่ยๆตู้ๆเว้ยไลฟ์ลงมาสรอกอ่ะอเมไลค์กับอเมดันสู้ဖြစ်တယ်เมไลค์กับซิมินทากะชုံเนลูเลจาเมอเมไลค์กับโคฮาชิมะสุดะเซ็งတွေကြားလိမ့်မယ်အဲ့လိုမျိုးပြေးရတာပါရှိပါကိုရီးယားကိုကြိုက်တယ်ဒန်ကောက်ကြိုက်တယ်ကိုရီးယားကိုကြိုက်တာတော့ကျွန်တော်ကိုရီးယားရေစီးကြောင်းလည်းပါမယ်ကျွန်တော်ကဟိုကျွန်တော်ဘဝကိုကျွန်တော်တက်တော့ဖြတ်တန်းလာဆိုကိုရီးယားရေစီးကြောင်းလည်းပဲဖြတ်တန်းလာတာဆိုကိုရီးယားကိုအရန်သွားခြင်းတယ်အဲ့တော့မနှစ်ကပေါ့ကိုရီးယားကိုကျွန်တော်မိမိနဲ့ကိုရီးယားကိုသွားလဲတယ်ပေါ့ကိုရီးယားကိုအရန်ကြိုက်တယ်အရန်အီအီလေးနဲ့နေရတာအများနဲ့အေးချမ်းနေတယ်ပေါ့ကြီးလိုက်တဲ့လူတွေရဲ့ဟိုပါပေါ့သူတို့ကအများနဲ့လှုပ်ရှားနေကြတယ်ဆိုမှဟိုဘန်ကောက်မှာဆိုတဲ့လူတွေလှုပ်ရှားနေတာပဲဟိုကိုရီးယားမှာဆိုတဲ့လူတွေလှုပ်ရှားနေဒါမဲ့ဘယ်လိုဆိုကြီးရတာကျွန်တော်ဟိုအတိုင်းမီရဲ့အေးချမ်းမှုနဲ့လည်းပါမှာပေါ့အတိုင်းမီကဟိုအေးပိုင်းနိုင်ငံမျိုးဆိုတော့သူတို့ကြီးရတယ်သူတို့ကလှုပ်ရှားသွားလာပြန်သူတို့မျက်နှာတွေကအေးချမ်းနေတယ်ကျွန်တော်ဟိုမှာဘန်ကောက်မှာဆိုလို့ရှိရင်လူတွေအကုန်လုံးကတောက်လျှောက်စကန်နဲ့မိနစ်နဲ့အမျှအလူတွေလှုပ်ရှားသွားတာချွေးတတိကြီးနဲ့အဲလိုမျိုးဟိုဒန်ကောက်ကလူတွေလှုပ်ရှားတာကြည့်လို့ရှိရင်နည်းနည်းလေးကိုကစိတ်နည်းနည်းမောတယ်ပေါ့ကိုရီးယားလူတွေကြည့်လိုက်ရှင်တော့စိတ်နည်းနည်းပူအေးချမ်းတယ်ဒါလည်းနိုင်ငံနဲ့လည်းဆိုင်ပါပေါ့အဲကျွန်တော်တို့ freestyle မယ်
ဒါမဲ့ဟိုအခုကတော့နည်းနည်းဟောလိဝုဒ်ဆန်ဆန်လေးပဲအဲ့လို style အဲ့ trend အခုဟောလိဝုဒ် trend ဘက်သွားနေတာပေါ့ကျွန်တော်ကတော့မရင်တော့တော့ဟိုမြန်မာ traditional trend trend เนี่ยတစ်ခုပြီးတစ်ခုပြောင်းနေခီကြီးစီးကြောင်းအရာပေါ့fashion တွေကိုမတူအောင်ပြီးတော့ယောက်ျားလေးကလည်း fashion တွေဆိုယောက်ျားလေး fashion ဆိုမှအများကြီးလုပ်လို့မရဘူးပြင်လို့ရင်ဖင်ချွန်းတယ်ယောက်ျားလေးကြတော့ main လေးကြတော့သူတို့ကတဘာဝရ main လေးဖြစ်နေတဲ့အတွက်သူတို့ကပြင်ပြင်လို့လှတယ်ဆင်ဆင်လို့ထွက်တယ်ယောက်ျားလေးကြတော့မဟုတ်ကိုယ့်ရဲ့ကိုယ်ကယောက်ျားလေးဖြစ်တဲ့အတွက်အများကြီးတော့ပြင်လို့မရဘူးပြင်လို့ရင်လည်းဖင်ချွန်းတယ်အဲ့လိုမျိုးရှိတယ်အဲ့တော့အခုကကိုယ့်ဟိုခန့်ခန့်ညံ့ညံ့ style မျိုးပေါ့အခုလက်ရှိသွားနေတာတော့တတပေါ့ကျွန်တော်ခွေးလေးဟိုဟာ Alaskan လေး Alaskan လေးအဲ့ဟာလေးသူကဒါကဒုတိယမြောက်အကောင်ပေါ့ပထမအဦးဆုံးသူ့ရှိမှာဟိုအညိုလေးအဲ့ Alaskan မှာကျွန်တော်ဒီခွေးလေးကိုကျွန်တော်အရင်ချက်တာဟို Hollywood ရုပ်ရှင်ကားတွေထဲမှာပါတဲ့ဒီခွေးလေးကိုအဲ့လိုမျိုးချက်တာအဲ့ဒါကိုကျွန်တော်ဟိုကြာပါလွန်ခဲ့တဲ့9နှစ်လောက်ကကျွန်တော်တကောင်မွေးသေးတယ်အညိုလေးတော့အဖြူနဲ့အညိုနဲ့ဆက်ကလေးပေါ့အဲ့ဒါလေးကဟိုတိတ်မခံဘူး3လကျော်4လလောက်ပဲခံတယ်သူကဟိုသူ Yuria fan ကနေမှာလာဆိုတော့အဲ Yuria fan ပိုးတွေပါလာတာနဲ့ဒီမှာ4လလောက်မှာကလေးကဟိုကသွေးဝမ်းသွားပြီးတော့ဆုံးမတဲ့ခါကျကျွန်တော်တော်တော်စိတ်မကောင်းဖြစ်သွားတယ်။အော်ငါမမွေးတော့ဘူးလို့ကိုကချစ်လို့မွေးတာ तू အဲ့လိုယောဂနဲ့ဆုံးသွားတော့စိတ်แท้တော်တော်မကောင်းဘူးပေါ့။အဲ့ကျကျွန်တော်အဲ့တော်တော်မမွေးတာတော်တော်ကြာပြီ။၄နှစ်ကျော်၅နှစ်လောက်ရှိပြီပေါ့။အခုမနှစ်ကမှအဲ့တာတာလေးတကောင်အဲ့ဒါသွားရင်လာရင်နဲ့ဘာမှမဟုတ်လမ်းမှာတွေ့ရင်နဲ့အဲ့ကိုချစ်တဲ့အမျိုးသားတွေဆိုအဲ့ကောင်လေးရဲ့ဒီအိမ်မှာရောက်နေတဲ့တာတာလေးကတော့အဲ့ဒါ तू တွေ့ရတယ်အာမွေးလိုက်ပါဦးဆရာမွေးရတယ်ဒီကလေးကတော့အသက်ရှည်တယ်အခုဆိုတနေ့9လကျော်ပြီကျွန်တော်တသားလေးရအဲ့ဒါ तू ဆိုလဲသူ့လဲဆိုလူတွေကအရေးချစ်ကြတယ်ဗီဒီယိုလေးကလည်းအရေးချစ်တယ် तू ရိုက်မယ်ဆိုသူ့လာရမယ်ဆိုတာကိုကိုတော့လည်းရှောင်းတယ် तू အသားပေးပြီးတော့ तू ရဲ့ तू လည်းခွေးဆယ်လေးဖြစ်တယ်ဗီဒီယိုလေးအများကြီးပါပါပြီးတော့ live stream ကတော့ကျွန်တော်တော့ကျွန်တော်အလုံးမှာတိကျဆောင်လုံးမှာကြိုးစားတယ်ကျန်တဲ့ live stream ကတော့ဟိုယူယူရှင်းရှင်းပဲဖြတ်တာနဲ့ကျွန်တော်ငိုတွေကလည်းအဲ့လိုသိဟိုအရန်ကြီးကိုဟိုဘယ်လိုပြောမလဲအရန်ထူးချောင်းလုပ်ပြနေတဲ့လူမျိုးစားတွေတော့မပါဘူးကျွန်တော်ကျွန်တော်ငငယ်တည်းကကျွန်တော်ကိုယ့်ကိုအေးဆေးနေတယ်ကျွန်တော်တို့အတန်းမှာဆိုကျွန်တော်အိုးအနောက်ဆုံးခုံရဲ့ဂျောင်းထဲမှာကျွန်တော်ကိုယ့်ကိုတယောက်တည်းသွားထိုင်တယ်ကျွန်တော်အဲ့လိုမျိုးအရန်ဟိုလို hot အမီလုပ်တဲ့မျိုးစားတွေတော့ကျွန်တော်မပါဘူးအဲ့တော့ကိုယ့်ကိုအိမ်မှာနေလို့ရှိရင်ကိုယ်ကားရတဲ့အချိန်တော့ဒါကိုယ့်ရဲ့တေးဥဆောင်ပိုင်းအရာကိုကအဲ့လို character တွေကိုမျိုးစုံမိအောင်လုပ်ရတယ်ဗောနော်ကိုကဟိုပုံမှန်နေတဲ့အချိန်ဆိုကိုကဟိုရိုးရိုးတန်တန်လေးပဲဆွကျင်နေဘောင်းမိအဆုံနဲ့ရှောက်သွားနေတာအဲ့လိုပဲအာဂျပန်ဖက်နဲ့စီပြီးတော့ရက်ကွက်နဲ့ပတ်ရှောက်သွားတယ်အဲ့လိုမျိုးအားကစားနည်းတွေနဲ့ဆိုရင်ကိုဘယ်လိုမျိုးအားကစားတွေကိုဆော့ပစ်လေးရှိလဲအာအဓိကတော့ဂျင်းဗောနော်ဂျင်းဆော့တယ်ဂျင်းကတော့မဆော့လို့မရဘူးကျွန်တော်တို့တေးဥဆောင်တယောက်နေမှာဂျင်းကယောက်ျားလေးတယောက်ဖြစ်တဲ့ယောက်ျားလေးပဲဖြစ် main လေးပဲဖြစ်ဖြစ်ပါဒီခေတ်ကဟိုအင်တာနက်ရှင်နယ်သွားဖို့ဆိုလို့ရှိလို့ရှိတော့ဒီတမန်နေထားလောက်နဲ့မရတော့ဘူးရီတက်ယုံနဲ့လည်းမရတော့ဘူးငိုတက်ယုံနဲ့လည်းမရတော့ဘူးခစ်က train နေကုန်ပြောင်းကုန်ပြီပြိတ္တကဘာပြောပြောညင်းငွေလာကြပြီပေါ့နော်အဲ့အချိန်မှာကိုကဟိုဘက်ကအနောက်တိုင်းဆက်ဆံ style လေးတွေလုပ်ပြတယ်အဓိကတော့ဂျင်းဆော့တယ်အခုကျွန်တော်ကိုဘေးမဖြစ်ခင်ရတယ်ကျွန်တော်ဟိုကျွန်တော်ရိုက်မယ့်ရုပ်ရှင်စကားအတွက်ပေါ့နော်ကျွန်တော်မျက်စိသွားတင်နေအဲ့ဒါကိုဘေးဖြစ်သွားတော့ကျွန်တော်မျက်စိတော်တော်ပြန်နေကြတော့အခုချိန်ထိလည်းဟိုပြန်မသွားဖြစ်သေးဘူးပြီးရင်တော့ဟိုပါပေါ့တိုင်းတင်တယ်ပြန်တက်မှာဟိုအရင်တော့ငယ်တော့တော့တက်ဘူးဒါအခုကတော့ကျွန်တော်ရုပ်ရှင်ကားအတွက်ပေါ့နော်အဓိကအဲ့တိုင်းတင်တယ်ပြန်တက်မှာကျွန်တော်ပြိုင်ကားပဲကြိုက် slow လည်းမကြိုက်ဘူးအဲ့လက်ကူစားတို့ဘာလို့အဲ့ဒီအရာကြီးလည်းမကြိုက်ကျွန်တော်ပြိုင်ကားပဲကြိုက်တယ်အဲ့တော့ကျွန်တော်ဟိုပြိုင်ကားကို Pjot RCZ လေးကိုကျွန်တော်အဲ့ဒါလေးတော်တော်ဟိုချက်ချာဖွေဖွေလေးနဲ့ကျွန်တော်ဝယ်ပြီးတော့စီးနေအဲ့ဒါလေးမျက်မျက်နှလုံးနဲ့ပဲအဓိကတော့ပြိုင်ကားပေါ့တကယ်တော့စီးကျင်တော့ဟို Ferrari တို့ Lamborghini တို့တော့စီးကျင်တော့တော့ဒါပဲကိုယ့်အခြေအနေကိုဒီအခုကဟို Pjot လေးစီးနေတယ်ကျွန်တော်ကကိုယ်တိုင်မောင်းရတာပဲကြည့်တယ်အဲ့ကြောင့်ကျွန်တော်ကပြိုင်ကားပဲကျွန်တော်ရှူတင်သွားလဲကျွန်တော်အနောက်ကနေကျွန်တော်ဟို alpha တစ်စီးရှိတယ် alpha နဲ့သူကဝတ်စားတွေအရာဟိုကျွန်တော်ဟိုနောက်လိုက်ကျွန်တော်ကလေးတွေကိုသူတို့အဲ့ကားနဲ့လိုက်တယ်ကျွန်တော်ပြိုင်ကားနဲ့သွားတယ်ဘယ်ပဲဖြစ်ဖြစ်အဲ့လိုကျွန်တော်ပြိုင်ကားကိုမောင်းရတာပဲကြိုက်တယ်အဲ့လိုအနောက်ကထိုင်ရှိတာတိတ်မကြိုက်ဘူးအရန်ပင်ပန်းတဲ့အခါမျိုးမှာနေဒီမှာသွားရိုက်တဲ့အခါမှာအရန်ပင်ပန်းလာပြီးဆိုမှအဲကျွန်တော်အဲ့ခါကြာလို့ရှိရင်လည်းကားစီးတာနဲ့ကိုယ့်ကိုလေးနဲ့ပဲသွားတယ်လေးနဲ့ဆိုရန်ကုန်မန်းလေးဆိုတနားကြီးပဲစီးရတယ်ကားနဲ့ဆိုလို့ရှိရင်6နာရီလောက်9နာရီလောက်သွားရတယ်ဆိုတော့ရှိတယ်အခုလည်းကျွန်တော်ပိုင်ဆိုင်နဲ့ရလည်းရရှိထားတယ်ဗောနော်ကျွန်တော်မိသားစုကျွန်တော်မိမိနဲ့ကျွန်တော်ရဲ့ဝါသနာပါတဲ့ကိုချစ်မြတ်လို့တဲ့ကျွန်တော်ရဲ့အမှုပညာအလုံးနဲ့ကျွန်တော်ပြောရှင်စရာဘွားလေးတစ်ခုတော့ကျွန်တော်လက်ရှိမှာပိုင်ဆိုင်ထားတယ်ဖြစ်တယ်ပေါ့နော်ရိုက်ကူးကြီးတွေအခုရထားတဲ့အချိန်မှာတော့ကျွန်တော်ကတော့ကျွန်တော်ရုပ်ကကြော်ညာရုပ်ဆိုတော့အဲ့ online ကြော်ညာလေးတွေအတွက်အဲ့ဓာတ်ပုံလေးတွေရိုက်ဖြစ်တယ်အဓိကတော့သူတို့ online ကြော်ညာအောင်မှာ
ဟိုနှာခေါင်းအလှဆေးတို့ဆာရှာနှာခေါင်းအလှဆေးတို့ cosmetic တွေပေါ့နော်အဓိကအဲ့ဒါမျိုးတွေရိုက်ဖြစ်တယ်ကိုဗစ်ဖြစ်နေတယ်ဆိုပေမဲ့လည်းအဲ့လိုဟိုတပုံဆရာကိုခေါ်ပြီးတော့ဟိုအပြင်မှာလည်းထွက်မရဘူးကိုကကိုကျွန်တော်အမြဲတမ်းကျွန်တော်နဲ့ရန်နေကြကျွန်တော်ညီလေးလေးကိုကျွန်တော်ညီလိုဖြစ်နေတဲ့တပုံဆရာလေးနဲ့အဲရဲနှောင်စိုးစိုးတဲ့တပုံဆရာလေးနဲ့ကျွန်တော်အိမ်မှာပဲခေါ်ရိုက်တယ်အဲ့လိုမျိုးအဲ့ဒါပြီးတော့အခုကိုဗစ်ပြီးပြီဆိုတော့လည်းဟိုအခုလက်ခံထားတဲ့အရင်ကလက်ခံထားတဲ့အခုနောက်မှာအခုနောက်ထပ်လက်ခံထားတဲ့ဇလန်းတွဲတွေရောရုပ်ရှင်ကားတွေရော MDB ရောကြော်ညာပေါ့ကြော်ညာဆိုတဲ့ဒီအခုတကုံရန်ကြော်ညာပေါ့အဲ့ဒါလေးတွေအခုအနုပညာလောက်ကအခုကိုဗစ်ပြီးကြတဲ့တောက်လျှောက်လို့ဖြစ်တော့မှာပါဒီ Top Star Channel ကကျွန်တော်တို့အနုပညာအလုပ်လုပ်နေတဲ့လူတွေအကုန်လုံးကိုဟိုဟိုလိုက်ပြီးတော့ကျွန်တော်တို့ရဲ့ lifestyle တွေကျွန်တော်တို့ရဲ့ဖြတ်သန်းနေတဲ့ဘဝတွေကျွန်တော်တို့ရဲ့အနုပညာလှုပ်ရှားမှုတွေကိုတေချာကြကြနနဟိုတေချာအဆင့်ရှိတဲ့ဂုဏ်သိက္ခာရှိတဲ့ channel တစ်ခုအနေနဲ့ဟိုကျွန်တော်ကတော့ဟိုကြည့်ရှုကြဖို့ follow လုပ်ကြဖို့ကျွန်တော်ကဟိုအားပေးခြင်းပါတယ်ဟိုအကြံပြုတိုက်တွန်းခြင်းပါတယ်ဗောနော်ဘာဖြစ်လို့လဲဆိုတော့ဒီခေတ်ဒီခါကြီးမှာဒီလိုကို media ဂုဏ်သိက္ခာနဲ့ကို trend ကိုကိုယ့်အကိုဂုဏ်သိက္ခာရှိရှိထိုးပေါက်နိုင်တဲ့media တစ်ခုဖြစ်တဲ့အတွက်ဒီ media ဒီ Top Star channel media လေးကို like တွေ follow တွေ subscribe တွေလုပ်ပြီးတော့အားပေးကြပါအောင်လို့လည်းကျွန်တော်ကလည်းဟိုဖိတ်ခေါ်ခြင်းပါတယ်အကြံပြုပေးခြင်းပါတယ်